Animales, ဟောဒီကဘာမြေတနေရာမှာညီမလေးတယောက်ရှိနေတယ်။အဲ့ဒီအတ္တိတရားတစ်ခုနဲ့ကျွန်တော်ဘဝတစ်စိတ်တစ်ပိုင်းတာယာခဲ့တာ။ညီမလေးသိပါသလား။ညီမလေးရေကျွန်တော်ရဲ့အရေးအယောင်တွေကိုပြသခွင့်မရခဲ့။ကျွန်တော်ရဲ့စိတ်ခံစားမှုတွေစီစဉ်ခွင့်မကြုံခဲ့ကျွန်တော်ရဲ့မျက်လုံးတွေဟာလိမ်ညာခဲ့ကျွန်တော်ရဲ့စကားသံတွေကဟန်ဆောင်မှုနဲ့ရောပြုံးခဲ့ကျွန်တော်ရဲ့လှုပ်ရှားမှုတွေဟာတိရုပ်ဆောင်ကောင်းတယောက်လိုအမူအရာကောင်းခဲ့ဒါပေမဲ့ညီမလေးရေညီမလေးရဲ့စကားသံထဲမှာကျွန်တော်ကိုနားလဲလို့ပါနေသလားညီမလေးရဲ့မျက်လုံးအကြည့်မှာကျွန်တော်နှလုံးသားကိုဖတ်တတ်နေပါသလားညီမလေးရဲ့တင့်တင့်တဲတဲဟန်အမူအရာလေးမှာကျွန်တော်အတွက်ကားခွက်စမ်းနေတယ်ပါနေသလားတကယ်တော့ကျွန်တော်ဟာမိုင်မဲသူပါညီမလေးကဖြူစင်အပြစ်ကင်းသူပါကျွန်တော်ဟာကိုယ်ဖဲကိုချိုးကိုယ်ဘာသာဝေနေသူပါ16နှစ်ဆိုရင်10ဖဲတက်မယ်ဆိုတာကြိုသိနေသူပါစိုက်ကက်စရာဘုရားမရှိတဲ့ယထာတစင်းရေပါကက်စရာကမ်းမရှိတဲ့လေငယ်တစင်းရေပါဘယ်လောက်ကြောင်ခုံကောင်းနိုင်ပါမလဲဘယ်လောက်ကြောင်လောခတ်နိုင်ပါမလဲကျွန်တော်ကျွန်တော်ဘယ်လောက်ထိအောင်ထိမ့်သိမ့်နိုင်ပါမလဲဟောဒီကဘာမြေတနေရာမှာညီမလေးတယောက်ရှိနေတယ်ညီမလေးတယောက်ရှိနေတယ်အဲ့ဒီအတ္တိတရားတစ်ခုနဲ့ကျွန်တော်ဘဝတစ်စိတ်တစ်ပိုင်းလှပါခဲ့မောင်ကြီးသာတောင်တွင်ဆရာကြီးမောင်ကြီးသာတောင်တွင်ရဲ့ကြပြဖြစ်ပါတယ်အဆုံးထိနောက်တော့ပြည့်ရဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ